ယူကရိန်းစစ်ပွဲအတွင်းမြောက်ကိုရီးယားကရုရှားဘက်မှဝင်ပါမယ်ဆိုပါကယူကရိန်းကိုအမေရိကန်လုံလက်လက်များအသုံးပြုမှုကန့်သတ်ချက်အသစ်တွေချမှတ်မှာမဟုတ်ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကအောက်တိုဘာ28ရက်မှာပြောကြားခဲ့တယ်လို့ရိုက်တာမှဖော်ပြခဲ့ပါတယ်ရုရှားရဲ့ကတ်ဒေတာမှာမြောက်ကိုရီးယားတပ်ဖွဲ့တွေဖြန့်ကျက်ချထားကြောင်းနေသူအဖွဲ့ကပြောကြားနေချိန်မှာအမေရိကန်ရဲ့ပြောကြားချက်ထွက်ပေါ်လာခဲ့ခြင်းဖြစ်ပါတယ်နိုင်ငံတကာကအရှေ့လေပိုင်းပြည်ပခါကိုအာယုံဆိုင်စောင့်ကြည့်နေတဲ့အချိန်ယူကရိန်းစစ်ပွဲနှစ်နှစ်ခွဲကြာမြင့်လာတဲ့အချိန်မှာရုရှားကိုမြောက်ကိုရီးယားစစ်သားတွေဆင်နွတ်နေတယ်ဆိုတဲ့သတင်းတွေကအလောက်နိုင်ငံတွေကိုစိုးရိမ်စေခဲ့ပါတယ်အဲ့ဒါအပြင်မြောက်ကိုရီးယားစစ်သားတွေဖြန့်ကျက်နေတယ်ဆိုတဲ့သတင်းတွေအရရုရှားကစစ်မြေပြင်မှာဆုံးရှုံးနေတာမှုများစွာရှိနေပြီယူကရိန်းအရှေ့ပိုင်းစစ်မြေပြင်မှာအသာစီးရမှုနှိပ်ကွေးလာတယ်ဆိုတဲ့အချက်ကိုပြသရာရောက်ခဲ့ပါတယ်ရုရှားနဲ့မြောက်ကိုရီးယားကြားစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုမြင့်တက်လာတာကအင်ဒိုပစိဖိတ်ဒေသနဲ့ဥရောပအတနန္တိတ်ဒေသလုံခြုံရေးအတွက်ချိန်ချောင်းမှုတစ်ခုဖြစ်ပါတယ်လို့နေတိုအသွင်းရေးမှူးချုပ်မာကီယူတီကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းရုရှားကိုမြောက်ကိုရီးယားစစ်သားတွေစေနှုတ်နေတယ်ဆိုတဲ့သတင်းတွေကအလွန်အနေရများကြောင်းပြောကြားခဲ့ပါတယ်။အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကလည်းမြောက်ကိုရီးယားစစ်သားတပ်တောင်ခံရုရှားအရှေ့ပြားဒေသကိုပို့ဆောင်ခံခဲ့ရကြောင်းခံမှန်းထုတ်ပြန်ခဲ့ပါတယ်။အစောပိုင်းကရုရှားကမြောက်ကိုရီးယားစစ်သားတွေဖြန့်ကျက်ချထားတဲ့သတင်းတွေကိုသတင်းအမှားတွေအဖြစ်ငြင်းဆိုခဲ့ပေမဲ့လည်းအောက်တိုဘာ24ရက်မှာရုရှားသမ္မတပူတင်ကမြောက်ကိုရီးယားစစ်သားတွေရုရှားမှာရှိနေတယ်ဆိုတဲ့သတင်းတွေကိုငြင်းဆိုခဲ့ခြင်းမရှိပါဘူး။အမေရိကန်ကတော့ယူကရိန်းစစ်ပွဲမှာမြောက်ကိုရီးယားစစ်သားတွေပါဝင်လာမယ်ဆိုပါကယူကရိန်းကိုအမေရိကန်လုံလက်လက်တွေအသုံးပြုခွင့်အပေါ်တားမြစ်ကန်တချက်တွေချမှတ်သွားမှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်။ရခင်ကအမေရိကန်ကယူကရိန်းကိုရုရှားနိုင်ငံအသွင်းဘက်မှာရှိတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ဖို့အမေရိကန်လုံတာဝဲပြစ်လက်လက်တွေကိုအသုံးပြုခွင့်တားမြစ်ပိတ်ပင်ထားခဲ့ခြင်းဖြစ်ပါတယ်။ယူကရိန်းနိုင်ငံသားရေးဝန်ကြီးအန်ဒရီစီဘီဟာကလည်းရုရှားနိုင်ငံအသွင်းပိုင်းမှာရှိတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ဖို့အနောက်နိုင်ငံကထောက်ပံ့ပေးထားတဲ့တာဝဲပြစ်လက်လက်တွေကိုအသုံးပြုခွင့်ပေးခြင်းကပြဿနာကိုဖြေရှင်းနိုင်မယ့်နည်းလမ်းဖြစ်ကြောင်းပြောကြားခဲ့ပါတယ်။